ဒီဇလန်တက်မှာတော့ဒီမောင်နှမ9ယောက်ရဲ့အကြီးဆုံးမမနေရပါတော့အဲကျူတာဆီမတယောက်နေနဲ့ပြုဆောင်ပါပါဒီဇလန်မောင်ကကြတော့ဒီမှာမမို့ရဲ့သားသမီး9ယောက်ကပထမသူတို့အပိုင်းနမတ်ဟိုတတွေပြီးသွားပြီမမို့ကဒီကမှာပြီးသွားပြီဆိုတော့ဒီသားသမီးတွေကနေပြီးတော့ကြီးလာတဲ့အခါမောင်နှမ9ယောက်မှာအမကတော့အကြီးဆုံးပါတော့အကြီးဆုံးအမနေရနေပြုဆောင်ပြီးတော့ဒါဟိုအမကြီးမိရနေရနေမောင်နှမဒါကတော့မိသားစုဇလန်လေးဆိုတော့အဲ့လိုမျိုးနေနဲ့သွားမှာပါအဒီမှာကျူတာဆီမနေနဲ့ပြုဆောင်မှာပါဟုတ်ဇလန်တွဲလေးကဟိုမိခင်မြတ်တာပေါ့မိခင်မြတ်တာနဲ့နောက်တစ်ခါကျတော့ဒီမိသားစုတွေမှာတယောက်တစ်မျိုးစီရဲ့ကြေတနာလေးပေါ့နော်အဓိကတော့မိသားစုတွေရဲ့အဟိုနှုတ်ထွေးမှုတွေလိုအပ်တယ်မေတ္တာတွေလိုအပ်တဲ့အခါမှာအကြေတနာတစ်ခုဖြစ်လာပြီဆိုလို့ရှိရင်လည်းဒါဟိုကိုမိသားစုကနေပြီးတော့ပဲပြန်ပြီးတော့ဖြည့်ရှင်းပေးနေအောင်နှုတ်နှုတ်ထွေးထွေးနဲ့ဖြစ်နိုင်အောင်ဒါမျိုးလေးနဲ့ message ပေးသွားမှာပါဟုတ်ခုဇလန်တွေနှစ်ခုခွာရရမှာဒီကားရဲ့နောက်တစ်ခုကအခုအမတို့နှစ်ရက်နေဟိုနေပြီးတော့မှာနေပြီးတော့ရဲ့စကားရဲ့ပြင်းလို့ရပါတော့သုံးခုရရမယ် MRD 4ဇလန်တွဲပေါ့အဲအဲ့ကမှကြတော့အမကဒီပေါ့ဒီတထေးပေါ့နော်တထေးဆိုပေမဲ့အမအဲ့တမကိုကိုညီနန်းနားနဲ့ညီမောင်နှမပေါ့အဲ့တမဆိုလို့ရှိရင်လည်းအမဒီမှာကတော့အမရိုးရိုးအေးသဘောထားကြည့်တဲ့နေရာနေမိခင်တယောက်ကအနေနဲ့တယောက်ဆောင်မှာပါဟုတ်ဗီဒီယိုစကားတွေဗီဒီယိုတွေဟိုဘယ်လိုရမလဲမရှိတော့တဲ့အချိန်မှာနည်းသွားတဲ့အချိန်မှာတော့ဇလန်တွဲတွေရှိလာတဲ့အတွက်ကြောင့်မလို့တရုတ်ဆောင်တွေစောင့်နေအဆင်ပြေမယ်လို့အမတော်ထင်ပါတယ်အဲဒါဒါပေမဲ့အချိန်တော့အရန်ပေးရတာပေါ့နော်အဲ့တော့ဘာဖြစ်ဖြစ်အနုပညာလုပ်ငန်းတစ်ခုပြတ်မသွားဘူးနောက်တစ်ခါကျတော့အမ supporting နေနေနဲ့ပေါ့နော်ဟိုဒီအသက်ကြီးတဲ့သူတွေတရုတ်ဆောင်အပိုင်းနေဆိုလို့ရှိရင်နောက်ဆက်ဖွဲ့တွေပေါ့နော်ဆိုတော့ဇလန်တွဲလေးရိုက်လာတဲ့အခါမှာဆိုလို့ရှိရင်ဒါပို့ပြီးတော့တို့အတွက်အဆင်ပြေလာမယ်နောက်ရုပ်ရှင်ကြတော့လဲရုပ်ရှင်မှာကြတော့ရုပ်ရှင်နေအများကြီးခက်စားတယ်ဆိုပေမဲ့လည်းရုပ်ရှင်မှာသူ့ group လေးနဲ့သူတွားနေကြတာဆိုတော့ဒီဇလန်တွဲတွေရှိလာတဲ့ခါမှာရုပ်ရှင်တရုပ်ဆောင်နေနဲ့အဆင်ပြေလာပါဟုတ်အမှန်ကတော့အမကတော့ group တွေတိုင်းတော့မဖြစ်စေချင်ဘူးပေါ့နော်အရင်ချင်းတော်တယ်ကောင်းတယ်ဆိုလို့ရှိရင်ကြတော့ဟိုဘုသူ့မဆိုသုံးစေချင်တယ်ဒါပေမဲ့ဟိုကြည့်ရတဲ့ခါကျတော့လဲသူတို့မှလည်းရုပ်ရှင်ရိုက်တဲ့အခါမှာ director ကလည်းသူ့ရဲ့ဩဇာညောင်းတဲ့သူပေါ့နောက်ကဟိုအားလုံးနဲ့ဆက်ဆံရေးပေါင်းတဲ့ဆက်ဆံရေးအဆင်ပြေတဲ့သူဒါမျိုးတွေရွေးချယ်ကြတယ်လို့ထင်ပါတယ်အဲချို့ကြောင့်လည်းဟိုဘောဘယ်လိုဆောင်လဲဒီဒီဇလန်တွဲမှာဒီဒီရုပ်ရှင်ကမှလည်းဒီ group နောက်ရုပ်ရှင်ကမှလည်းဒီ group ဆိုတော့သူတို့နဲ့ဟိုအကုန်လုံးဆက်ဆံရေးအဆင်ပြေလို့ပဲဒီ group light ပဲတွားကြသလားပေါ့နော်ကိုယ်လည်းအမလည်းမပြောတတ်ဘူးပေါ့ဒါပေမဲ့တော့ကျန်တဲ့အရေးချင်းကောင်းရှိရဲ့တရုတ်ဆောင်နေမရိုက်ဘဲနဲ့ထိုင်နေရတဲ့တရုတ်ဆောင်နေအများကြီးရှိတဲ့အတွက်ကြောင့်မလို့မရိုက်တာကြာတဲ့တရုတ်ဆောင်နေမှာအရေးချင်းတွေရှိရတဲ့သူတွေကိုလည်းညှပြီးတော့တုံးစီခြင်းနဲ့ဟုတ်